ဖုံးဖုံးရဲ့ပွဲမီလေးမောကြပေးပါအောင်ခင်ဗျာအဲဖုံးဖုံးပွဲဥဣတ္တရိယပါဒါပေမဲ့မီဒီယာလောကမှာဦးစင်းချောင်းချောင်းလိုပဲနေနေပါအဲဖုံးဖုံးတို့ဟိုပေါ့မကင်ကျောင်းမှာသတင်းသုံးတဲ့မကင်ကျောင်းကအရှင်ခံမီးရကိုခေါ်ဆောင်သွားမှုနဲ့ပတ်သက်ပြီးတော့ခေါ်ဆောင်သွားခြင်းခံရတာနဲ့ပတ်သက်ပြီးတော့ဖုံးဖုံးအနေနဲ့ရောဘာများပြောကြခြင်းမသေးလဲဖုံးဖုံးရှင်ကံပြရကိုဖန်ကြီးခေါ်ဆောင်သွားတဲ့ကိစ္စကသာသနာရေးဦးစီးဌာနကနေပြီးတော့ထောင်ချောက်ဆင်ပြီးတော့လုပ်တဲ့လုပ်ွက်တဲ့ရှင်ကံပြရဝင်သွားပထမအကြိမ်တန်ခါမဟာနာကဆရာတော်ကြီးတွေကပင်စင်ခါတော့ရဲ့ဒုတိယအကြိမ်ပင်စင်ခါတော့ရဲ့ရှင်ကံပြရရဲ့မေတော်ကြီးနေမကောင်းတဲ့အတွက်အချိန်မီရောက်မလာနိုင်ဘူး။အဲတော့အခုတတိယအကြိမ်ပြင်းတဲ့အချိန်မှာဒီကိုရောက်လာတယ်ပေါ့နော်။ရောက်လာတော့ခရိုင်သာသနာရေးဦးစီးဘူးဦးညွန့်ဝင်းကနေပြီးတော့ဒီလာပြီးတော့ပြင်းတဲ့အခါမှာရှင်ခံပြရရဲ့နောက်ထပ်ဆရာတော်တစ်ပါးရဲ့ဒီကလူရောက်ွက်အုပ်ချုပ်ရေးမှုရဲ့တုံးကိုသူကိုယ်တိုင်ကနေလာပြီးတော့ပြင်မှမလို့ပြောတာ။ဒါပေမဲ့မနေ့ရောကြတော့တကယ်တမ်းကြတော့ရောက်မလာတော့ဘူး။ရောက်မလာတော့ကြတော့ဦးစင်းရဲ့နောက်ထပ်ဦးစင်းတစ်ပါးရဲ့ရှင်ကမိသားရဲ့အကိုဦးအောင်ကျော်ကျော်ရဲ့ဥဒရာကူရူចောင်းဆောင်သွားပြီးတော့မေးတဲ့အခါမှာ "तू အဲ့လိုမပြောခဲ့ရပါဘူး"ဆိုပြီးတော့ပြောတယ်။အမကသူပြောခဲ့တဲ့ဥစ္စာမှာဒီမှာတက်တယ်ဖြစ်ရှိတယ်။အဲ့တော့၃ချိန်ပြက်ကွက်သွားတာပေါ့။၃ချိန်ပြက်ကွက်သွားတော့ကြတော့ဆရာတော်ကြီးရဲ့အမြင်မှာစောင့်သွားတယ်ပေါ့။အဲ့တော့ဓမ္မဆက်နဲ့ဆောင်ရွက်တဲ့ကိစ္စကိုမလာတဲ့အတွက်အာဏာဆက်နဲ့ကြောင်းပြီးတော့အရေးယူရဲဆိုတဲ့ကိစ္စအရင်ကငကိုရက်တိုင်းကြားသိမှာဖြစ်တယ်။အဲတော့အာဏာဆက်နဲ့အရေးယူခြင်းခံရအောင်တင်မလာအခွင့်အရှင်ခံနေမှုတွေမှာအခုလိုမျိုးဝင်ရောက်တာအားကြောင့်လို့အာဏာဆက်နဲ့အရေးယူဖန်ဆီးခေါ်ဆောင်သွားတာလို့ဥစဉ်ချုပ်ချင်ခေါ်ဆောင်ခေါ်သွားတာကလည်းတိုင်းပြည်သားကြီးဆိုရအောင်ခေါ်သွားတာ။ဟိုဖုံးဖုံးတို့အနေနဲ့ကဟိုဗာမျက်ပြောကြခြင်းမသေးလေခင်ဗျာအဲ့လိုမျိုးခေါ်ဆောင်သွားခြင်းခံရတာပေါ့မှာတကယ်တကယ်တမ်းကျတော့ဆရာတော်ကြီးတွေကကိုယ့်ရဲ့တပည့်သားမျိုးတွေပေါ်မှာမေတ္တာရဲ့စေတနာရဲ့ကရုဏာရဲ့၃ရလုံးထားပါတယ်ဒါပေမဲ့လို့သာသနာရေးဦးစီးဌာနကဦးစင်းတို့တန်ခါရီရဲ့အပေါ်မှာတားကောင်းတပွဲပြင်မှတ်ထားပြီးတော့သူတို့ကနှိမ့်ဆက်ခြင်းနဲ့စိတ်ဓာတ်တွေအပြည့်ရှိပါတယ်အခုကိစ္စလည်းဦးစင်းရဲ့ရှေ့မှာနေမယ်ဥက္ကဋ္ဌဆရာတော်ကိုအာနန္ဒဆင်းရဲ့အရေးယူခွင့်ပြုပါဆိုတာဒုတိယအကြိမ်တော့တိုင်လျှောက်ပါတယ်ဥက္ကဋ္ဌဆရာတော်ကြီးကခွင့်မပြုခဲ့ပါဘူးအခုအရေးယူဖို့လို့တမင်လာခေါ်သွားတာပါဘာလို့လို့ဆိုတော့သူတို့ရဲ့တိုင်းသာသနာရေးဦးစီးမှုကိုလည်းဆရာတော်ရှင်ခံပြရကနေပြီးတော့ဒီတန်ခါတွေကိုတင်ခွဲအောင်လုပ်တယ်လို့ဘာလို့အဲ့လိုမျိုးပြောထားတာရှိတယ်လေအဲ့ဒါကြောင့်မို့သူ့အနေနဲ့တော်တော်လေးမကြည်မချမ်းဖြစ်နေအဲ့တော့ဖုံးဖုံးတို့တွေအနေနဲ့ဟိုသက်ဆိုင်ရာတွေရောဟိုပြည်သူဒကာဒကမတွေရောပေါ့အဲပြီးတော့ဒီတန်ခါတော်တွေရောဟိုဒီရှင်ခံမရဖန်ဆီးခေါ်ဆောင်သွားမှုနဲ့ပတ်သက်ပြီးတော့ဘာများပြောကြခြင်းမသေးလဲခင်ဗျာဒကာဒကမတွေကိုပြောကြခြင်းတာကတော့ရှင်ခံပြရဟာပြည်မှုကြီးကျူးလွန်လို့အဖမ်းခံရတာလည်းမဟုတ်ပါဘူးတမင်တက်တဲ့ထောင်ချောက်ဆင်ပြီးတော့ဖမ်းတာဟာအမှန်တကယ်ဟုတ်ပါလေဆိုတဲ့အကြောင်းကိုသူစဉ်ပြောကြခြင်းပါ။နောက်ကျန်တဲ့ရဟန်းတန်ဃာတော်တွေအားလုံးကိုပြောက်ထားခြင်းတာကတော့ဒီသာသနာရေးဦးစီးဌာနမှာတန်ဃာတော်တွေကိုဖမ်းဆီးခြင်းနဲ့အကျဉ်းဆိုးတွေရှိတယ်။အဲ့လိုမျိုးထောင်ချောက်တွေဆင်ပြီးတော့ဖမ်းတတ်တယ်ဆိုတဲ့ဥစ္စာရှိတဲ့အတွက်အမြဲတမ်းပေါ့သတိဝိရိယနဲ့နေဖို့ဒီသာသနာရေးဦးစီးနဲ့ဆက်ဆံတဲ့အခါမှာသတိဝိရိယနဲ့ဆက်ဆံမှုတစ်ချက်မှားလို့ရှိရင်ကိုပဲတစ်ချက်ချက်ချင်းရည်ယူရတဲ့လေ့ကျင့်ရှိတဲ့အတွက်သာသနာရေးဦးစီးဌာနကိုရှောင်ရှားကြဖို့လို့မိဒါရခိုင်ပျောက်ထားခြင်းပါ။အဲဟိုကိုအရှင်ကမရကိုခေါ်ဆောင်သွားတာကဘယ်ကခေါ်ဆောင်သွားတယ်လို့သိရပါတယ်လေခင်ဗျာ။ရှင်ကံမီရကိုခေါ်ဆောင်သွားတာကပထမတယောက်ကိုဒကာကြီးဘေးကလာပြီးတော့ခေါ်ရတယ်လို့မေးတော့ကြတော့သူကတိုင်းသာသနာရေးဦးစီးရပါတဲ့အဲဒါပထမဆုံးအကြောင်းပေါ်တက်လာလာချင်းပြောတာပါအဲသူတို့ရဲ့ဆက်ဆံမှုကိုကြည့်ရတာလေသာသနာရေးဦးစီးဌာနကဖြစ်ပုံပေါ်ပါတယ်ဘာလို့လဲဆိုတော့သူကခုံကြီးတွေနဲ့ဆက်ဆံမှုဆက်ဆံနေကြပါတယ်ကျန်တဲ့၃ယောက်ကအရှင်ကံမီရအိတ်နေတဲ့ခြေနောက်ကို၃ယောက်ကဝိုင်းလိုက်ပါတယ်ဝိုင်းနေတဲ့ဥစ္စာကသူတို့ကဘနဟိုကွန်မန်ဒိုတပ်ကပုံစံမျိုးတွေပေါက်ပါအဲ့တော့ကြတော့ဒီထဲကတယောက်ကတည်လာတော့သူတို့ကဒူးဆိုင်နှိမ့်နှင်းကြီး
အခွဲရဲတွေလို့ပြောပါတယ်အဲ့ဒီပုံစံလေးပေါက်ပါတယ်ဒါပေမဲ့လို့ရဝိတွေပဲဝှက်ထားပါတယ်နောက်ဆုံးပြီးပေါ်ဆောင်သွားတဲ့အခါမှာဒီကျောင်းမောက်ဝါထီဦးစင်းလိုက်ပြီးတော့ပို့ပါတယ်ပို့တော့ကြတော့အဲ့ဒီဒကာကြီးတယောက်ကိုပြီးတော့ကြတော့ဒကာကြီးဘယ်ခွဲရခေါ်ရလဲဆိုတာလေးတော့တိပြာစီဆိုတော့တပည့်တော်ကရန်ကုန်တိုင်းဒေသကြီးအစိုးရခွဲရတာအဲ့လိုမျိုးဖြစ်သွားတယ်။ဘယ်နေရာလောက်ကလာရောက်ခေါ်ဆောင်သွားတာလဲခင်ဗျာ။ကျောင်းပေါ်တက်တာတော့အလုံးပေါင်း17ယောက်ဟာဦးစီးကြီးလို့ရတယ်။အဲ့ဒီကျောင်းပေါ်ကိုလိုက်ပြီးတော့ကိုကျောင်းပေါ်ကတက်တယ်မှာကားတစ်စီးကစောင့်နေတယ်။နောက်ကျောင်းရဲ့ဒီလက်ရပဲအမောင်ရည်ထဲမှာလည်းကားတစ်စီးရပ်ထားတယ်။ကျောင်းရဲ့လက်ဝဲပဲအရည်ထဲမှာလည်းကားတစ်စီးရပ်ထားတယ်။အလုံးပေါင်းကား3စီးပါပါတယ်။အဲ့တော့ဒီထဲကိုဝင်လာတဲ့ဥစ္စာကတော့အလုံးပေါင်း17ယောက်ပေါ့အဲခုလက်ရှိမှာအရှင်ဖျားတို့အနေနဲ့ပေါ့အရှင်ကံမီရနောက်ကိုဟိုလိုက်လံပြီးတော့ဟိုသတင်းမေးလို့စုံစမ်းလို့ရပြီလားအများအားလေးပါပြောကြပေးပါအောင်အဲဦးစင်းတို့ကဦးကံမီရသွားတဲ့အတိုင်းတယ်လီဖုန်းပါသွားပါတယ်အဲ့တော့တယ်လီဖုန်းပါသွားတော့ဦးစင်းတို့သူတို့ထားမဲ့ဘဲဟုတ်ထားမှလဲလို့ဆိုတော့တိုင်းသာသနာရေးဦးစီးယုံကိုပဲခေါ်มาပါတယ်အဲ့ဒီတိုင်းသာသနာရေးဦးစီးယုံတော့ကိုရောက်တဲ့အချိန်မှာဦးစင်းတို့ဦးကံမီရရဲ့ဖုန်းကိုဆက်သွယ်ပါဆက်သွယ်တော့ကြဘလို့မှဆက်သွယ်မရတော့ပါဘူးမရတော့သလိုပဲကြံတဲ့နီးဆက်ရာသာသနာရေးဦးစီးဌာနတွေကိုမေးတဲ့အခါမှာလဲသာသနာရေးဦးစီးဌာနကမဖြေတော့ပါဘူးဖြေမပေးပါဘူးသူတို့လည်းမသိပါဘူးလို့ပြောတဲ့အတွက်ဦးကံမီရဟာဘယ်ကူရောက်နေတယ်ရဲစခန်းမှာရောက်နေသလားစစ်ကြောရေးစခန်းကိုရောက်နေသလားဆိုတော့ဦးစင်းတို့ဘူးတူတူရသေးပါဘူးဟိုအရှင်ဖျားတို့ဟိုမက်ကင်ဆရာတော်ကြီးတွေကပေါ့အရှင်ကံမရကိုဖမ်းဆီးအဲခေါ်ဆောင်သွားတဲ့နောက်ပိုင်းပေါ့နောက်နေ့မနေ့မှာဟိုသာသနာရေးတန်ခါနာကနေပြီးတော့လာရောက်အကြောင်းကြားလို့သိရတယ်ခင်ဗျဟိုမက်ကင်အကြောင်းကိုထိပိတ်ထားတဲ့မက်ကင်အကြောင်းကိုဒီနေ့၄လတနာကြီးပြန်လဲဖွင့်လဲပေးမယ်ဆိုတဲ့အကြောင်းပေါ့အဲအဲ့ဒီအကြောင်းလေးပါအရှင်ဖျားအနေနဲ့မွေးကြပေးပါအောင်ခင်ဗျအဲဒါကတော့ဒီစေဆိုးရလက်ထက်ကြတဲ့အတိုင်းလိုရိုးလှုပ်ဆင်နိုင်မဲ့လှုပ်တာပါပဲဥမာပေးပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒေါအောင်ဆန်းစုကြည်ကိုဖမ်းယူလို့ရှိရင်ကိုမင်းကိုနိုင်ကိုလွတ်ပေးတာမျိုးမင်းကိုနိုင်ကိုဆက်လက်ပြီးထိန်းသိမ်းထားခြင်းဒေါအောင်ဆန်းစုကြည်ကိုလွတ်ပေးတာမျိုးပေါ့နော်တစ်ဖက်တင်းပြီးတော့တစ်ဖက်လျှော့တယ်ပေါ့အခုလေဥကံမီယာကဦးစင်းတို့မက်ကင်ကျောင်းမှာလာရောက်ပြီးတော့သတင်းသုံးနေတယ်ဆိုတော့မက်ကင်ဒီဥကံမီယာကိုဖမ်းသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီမက်ကင်ကျောင်းမှာရှိတဲ့တန်ခါနောက်အခြားတန်ခါတွေရဲ့တင်းမှမှုရှော့ပေါ်စီခြင်းကတော်တော့သူတို့ဒါရောက်ပြီးတော့ဖွင့်ပေးတယ်လို့ထင်ပါတယ်အဲ့ဒီမဲ့ဥကံမီယာကိုဖမ်းတာကိုအကြောင်းပြုပြီးတော့ပေါ့အခြားမလိုလားတဲ့ကိစ္စတွေမပေါ်ပေါက်အောင်လို့ပြားရင်နဲ့ဝင်းချတယ်လို့ထင်ပါတယ်တကယ်တကယ်တမ်းကြားသိရတာတော့အနည်းဆုံး9ရက်လောက်လိုသေးတယ်လို့ကြားသိရပါတယ်သူတို့ခံမှန်းထားတဲ့ရက်တဲ့ဆော့ပြီးတော့ဖွင့်ပေးတာတော့သိကြပါတယ်အဲဒီနေ့ဘယ်နေ့နေ့ဘယ်နာရီမှာဖွင့်ပေးမယ်လို့သိရတာလဲခင်ဗျအဲခဏလေးပေါ့ဆေးရက်ဆယ်ရည်နေ့လေတနာရီတီမှာလာပြီးတော့ဖွင့်မယ်လို့ပထမတော့ကသူတို့တယ်လီဖုန်းဆက်တယ်ဦးစင်းသွားပြီးတော့နားထောင်တာမှာဟိုဟာခဏဆောင်းမအောင်ဆိုပြီးမဆောင်မင်းနဲ့ပြန်လာခဲ့တယ်။အခုအဲ့ဒီဆရာတော်တွေလိုက်လာပြီးတော့ဟိုဒီကမြို့နယ်ဥက္ကဋ္ဌဆရာတော်ကနေပြီးတော့မှတဆင့်ပြောခိုင်းလိုက်တယ်ပဲဦးစင်းတို့ဘူးလေးတွေမှသိရပါတယ်။အဲ့တော့ဦးစင်းတို့စိတ်ထဲမှာရောဘယ်လိုမျိုးခံစားမိလဲခင်ဗျာ။ဒီမက်ကင်ကျောင်းကိုထိပ်ပိတ်ခံရတာမှပြန်လည်ဖွင့်လိုက်ပေးမယ်ဆိုတော့ဦးစင်းတို့ရဲ့စိတ်ထဲမှာတော့ကိုကျောင်းကဒီလိုဖိတ်ဆို့ထားတဲ့ကိစ္စချုံနှောင်းနေပြီးတော့ပွင့်သွားတယ်ဆိုတော့ကိစ္စကတာမန်တိုင်းဆိုလို့ရှိရင်တော့အမေနာမပြောစရာကောင်းတာပေါ့ဒါပေမဲ့လို့ဦးစင်းတို့ကျောင်းကထွက်လာခဲ့တော့ဥက္ကံမီယာပါတယ်လေအခုကျောင်းကိုပြန်တဲ့အခါမှာဥက္ကံမီယာမပါတော့ဘူးဆိုတော့ဦးစင်းတို့ဘယ်လိုလုပ်ပြီးတော့ရာနှုန်းပြပြောနိုင်ပါလဲဟုတ်တယ်မလားတပားကြံခဲ့တာပေါ့အလားတရာတူပဲဒီကျန်တဲ့တန်ခါတွေလည်းထောင်ထဲမှာရှိနေတာဖြစ်တဲ့အတွက်ဦးစင်းတို့ကျောင်းရဲ့ချိတ်ကလေးကိုဖွင့်ချင်းပိတ်ချင်းနော်ဒါလေဘာမှအကျိုးသက်ရောက်မှုရှိပါဘူးဦးစင်းတို့ဒီကြောင်းတကားကိုဖွင့်ပေးတာလည်းစားလို့ရှိရင်ဒီဥက္ကံမီယာကိုပြန်ပြီးတော့တွတ်ပေးတာနောက်ထောင်ထဲမှာကျန်တဲ့တန်ခါတွေကိုတွတ်ပေးတဲ့ကိစ္စအပူပြီးတော့ပြောပြပါ